Mingla Bashin, Anaris Gansia, Kaya Tanacho, Nemi Enigo, Lenajirin, Nepikatakani Bare. KNU Laoka, Kian Konakusalonga, KNR Tapodine, Anaris Gansia, Picket yet at the bedroom, Taipori Pipaki Bare. Shambi name Yapai Maro, Diana Lena Gandri, Chinchinja, Taipori Select Pipani B, a yet Dari at Dole, a Kikarin at Yasania Bare. Kitchen kitchen lula yepua, KIO KIA Tanacho Nigo, Anaresakansi Tatriga, Nana Giri Nep, Tikkerelo, KIA Tawashi Dune, Liza Dida Kandria Piovare. Ebila she and Nyakuna at Chenoma, Liza Mio, Mysapa Jiwani, KIA Tamhanga La Alcant, the Yen Repite, the Yen Sakune, the Yen Nesaline Murigo, Sikansi Tatriga, Tikkerare. Lena Gitanrego, Liza Muan, Jani Yabi, Eri Lena Gitanreja, Suing, Tailand, Jayare, Lu, Dida Canria, Piovare. Epila she and Nimabe, Mogan Pagani, Nichina Pago Delare, Sekansi, Si and Jango, Kaye Tapariga, Mugane, Marankaton, Jiva, Ja, Minequa, Takakere, Lu, Dida Canria, Piovare. Shampi Mia by Cookham Unit, Dumale, Anna, Sekansi Tapodi, Wayan Lare at Dwell, Kitchen Lula Yi Tamado, Kayga, Japia Takakevi, Ebina Kuniania, Taipuenania, Pipaki Bare. Kay Amura Lumia Tamado, Kayanier Tamha Kunakulone, Sekansi Tadu Eja, Taipuri, then Lepipanevi, Sita Anna Tainting Asalo, Nalajo Adre, Ajay, Nea La Pipaki Lu, Kayanua, Ebila Shiania, Topia and Pioso Labare. Sitaga Anna Tembida now by Kay and Mura, a CEO, Kay and you taint so tare, go duly name me a dreamer, Anna Day a jumper sit also yet that we are, Bumu, Losha, Dwala Javi, name me Juto Lara Jow, Kay and Tamaha, Tapodine, Taipuri, Pipaki Bare. Tamaha did the Tonkiai, Tamahane, Tangu Kiai, Tamahado, Yang Living Kiai, Tamahale, Baitaway Kiai, Tamahanga, Mudo Kiai, Tamaha Jow, Dubalaya Kiai, Tamahako. Paan KI read him as she did. Kenya Amura Lumia Yetamaro, KNY Tapodine, Majakana Sudalo, Taita Yensai, Taiwari, Pipakevi, Anna Dainting Asalo, Taiwai Jinge, Ajay, Nayala Shibilo, KNU up, Yovare. Sikansi Tapaga, Lay Yenwe, Atombu Kere Abje, Lena Jiri Neb, Dikakere, Dra, Dida Kanwe, Tayson Danga, Yashike the Lo, Yuhada Tong Dongjo, Topi, Tenshang Niabi, Nitan Sata Yakere, Yensai Nijayare, Lo, KNU up, Yovare. Masala and the Sakuniania Satinbi, Epila Tiene T, Anare Sikansi Tadria, KNU Tamha Tone, Nga Dreamashie, Nia Kukugo, Taile Yenwe, Tauya Dre, Sangaje, Dikakere, Lo, KNU up, Sovare. Anare Sikansi Tadria, Layene, Dikada Jang, Mudo Kayai, Tamha Nanami Dringa, Atatan Jang the Jump today, Debuno Atatan Jang, Dogu Ta Atatan Jangne, Debuno Seon Rigo, Timab Jessie Kate Pien, Didakan Pidure, Ne Enwe, Sana Ye Kato Lone, Nearine, Emuitris and Riva, DJ Jessie Karelo, KNU up, Yoware, Sikansi and Lena Kain Tadriha, KNU, KNR Tamha Tidigo, တဲ့အဲ့အပြစ်သိမှုတွေရှိနေပြီးတိုက်ပွဲတွေဆက်လက်ဖြစ်ပွားမဲ့အနေအထားမှာရှိနေတယ်လို့ KNU KNR တာဝန်ရှိသူတွေနဲ့ဒေတာခံတွေကဆိုပါတယ်။ရခိုင်ပြည်နယ်ကပြည်ပခါတွေကြောင့်တေဆုံသွားသူတွေထဲကကိုရောက်ရဲ့ကျန်းရွတ်မိသားစုကိုရခိုင်မျိုးစောင့်အဖွဲ့ ဒီကွန်ပျူတာတွေကိုနှစ်ထောင်စနှစ်ခုနှစ်ပြည်ပခါအတွင်းမှာရတိတောင်မြို့နယ်၊ကူတောင်ကျေးရွာကတေဆုံးခဲ့တဲ့ရွာသားနေရောင်နောက်ပြီးပူတီတောင်မြို့နယ်၊စီတောင်ကျေးရွာကတေဆုံးထားတဲ့ရွာသား၃ရောက်ရဲ့မိသားစုဝင်တွေကိုပေးအပ်ခဲ့တာဖြစ်ပါတယ်။ဒီလက်မှတ်ပေးအပ်ခံရသူတွေအနေနဲ့အေအာဂျီကနောက်ပိုင်းမှာဖော်ဆောင်မဲ့ဟိုတယ်တွေ၊တဲခုခန်းတွေမှာအခမဲ့တဲခုနိုင်မှာဖြစ်ပါတယ်။န
Apia Padre, Yenchen Long as in Usaupa, Pippi Astiga, Pedra Democracy Brenye, Jonya Taha, Pedra Democracy Bithansu Tisawiedra, Joba Mudia Pit, Josu Lipare. And see, Apia Padre to board her in a better bee, but oh Diana Gans of the Yapide, Pumuji, Kookaga, CRPSJ, Josamu, a team of you, Josu Rapibi, a tema pare at Chadrigo, Sapabi, a piano, Sunny Yama Pidelo Piovare.
ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီCRPHရဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းမှုကိုလည်းကြိုးဆိုကြောင်းအပီလ3ရက်နေ့ကနေ၄ရက်နေ့အထိ၂ရက်တာပြုလုပ်တဲ့PPSDအစည်းအဝေးကနေပုံတော်တူညီချက်၅ချက်ချမှတ်ခဲ့ပါတယ်။လက်နက်မဲ့ပြည်သူလူထုကိုစစ်ကောင်စီတပ်တွေကအကြမ်းဖက်တပ်ဖြတ် ပြစ်ခတ်နေနေမှုတွေလှုပ်ဆောင်နေတာနဲ့ပတ်သက်ပြီးချက်ချင်းရပ်တန့်ဖို့ဖမ်းဆီးထိန်းသိမ်းထားသူတွေအားလုံးကိုချွန်းချက်မရှိအမြန်ဆုံးလွတ်ပေးဖို့လဲPPSDကတောင်းဆိုထားပါတယ်။အဲ့ဒီအပြင်ပြည်သူလူထုတရက်လုံးကဆင်နွှဲနေတဲ့ຫນွေဦးတော်လည်ရဲ့အပါဝင် CDM လူသားချင်းစာနာဖတ်ချံကိုထွက်ပြေးလာကြတဲ့ကရင်စစ်ရှောင်တွေကိုထိုင်းအစိုးရအနေနဲ့လူသားချင်းစာနာထောက်ထားမှုအကူအညီတွေပေးစေချင်တယ်လို့ထိုင်းနိုင်ငံရရွှေ့ပြောင်းလုပ်သမားတွေကမြစ်တာရက်ခံတောင်းဆိုထားပါတယ်။ ဒီတို့ခံပေးဖို့တက်မာတယ်အကယ်၍ကိုဗစ်ရောဂါဖြစ်ပါလာမှာဆိုရင်တော့ပေါ့နော်ဟိုပေးမဝင်ဘူးဆိုတဲ့အကြောင်းပြချက်မျိုးရှိခဲ့ရင်တောင်မှသူတို့ဒီစစ်ပေးဆောင်တွေဟာတော်ရဲအတနေရာမှာစခန်းနဲ့နေရတယ်လုံလုံချုံချုံနေရတယ်ဆိုရင်ဘယ်လိုပြောမလဲဆိုတော့ထိုင်းပြည်ထဲမှာပေါ့နော်ဒီဟိုမှာပစ်ချလာတယ်လဲဆောင်ရှားလိုက်တဲ့နယ်မျိုးပြီးတော့တော်ရဲအနေရာကိုမှာစခန်းတစ်ခုဖွဲ့
ดูบาร์เร่ลูกใครโซย่าเบียวเชมาร์เร่จิมาเนี่ยเนี่ยใครโซย่าบ่เนาะที่ไปชอบกินกินเนี่ยดิดูเออดูข้าวเตะด้วยเนี่ยต้นเนี่ยสาบ่เนาะที่แบบดูรู้ยังดูข้าวยาวลูกจีลาเร่จิมาดูต้นเนี่ยสาบไปพี่เพื่อนเนี่ยมาก็ชิบ่เนาะไปไปเสียชิมาเร่ไปผู้เลี้ยงเหมียวเลี้ยงบาร์เร่ว่าดูยังดูข้าวยาวจ้าบาร์เร่ดูด้าชิบุจิสานาเร่เนี่ยมีขี้เนี่ยเล่บาร์เร่เออกลีเร่เล่บาร์เร่เออแต่จีเวอร์อุ่นเล่บาร์เร่ดูเหมียว
ဒီကရင်တင်နယ်မှာဖြစ်ဖြစ်နေတဲ့စစ်ရေးရှောင်အတွက်ပေါ့နော်အထိုင်းအစိုးရအနေနဲ့ဒီသာချင်းစာနာစိတ်ထောက်ထားတဲ့အနေနဲ့ပေါ့နော်သူတို့ကထမ်းတစ်ခုခုပဲဖြစ်ဖြစ်နေစရာနေရာတစ်ခုခုပဲဖြစ်ဖြစ်ပြင်ဆင်ပေးဖို့တောင်းဆိုလိုပါတယ် ထိုင်းအနာပိုင်တွေကကရင်စစ်ရှောင်းတွေအတွက်ထိုင်းမြန်မာနယ်စပ်မှာနေစရာစခန်းတွေပြင်ဆင်ပေးထားပြီးစစ်ရှောင်းတွေကိုလက်ခံတွားဖို့ရှိတယ်လို့အစာပိုင်းမှာတတိမီဒီယာတွေမှာပြောဆိုထားပေမဲ့လက်တွေ့ဖြစ်ပေါ်နေတဲ့အနေအထားတွေနဲ့ကွဲလွဲနေပါတယ်။ကရင်စစ်ရှောင်းတွေဟာလုံခြုံတဲ့နေရာတစ်ခုရရှိဖို့အတွက်အရေးပေါ် ရှမ်းပြည်မြောက်ပိုင်းနှစ်ပတ်မြို့နယ်အတွင်းTNLA SSPP SSA ပူးပေါင်းတပ်တွေနဲ့RCSSSSA တို့အကြားတိုက်ပွဲတွေဖြစ်ပွားနေတဲ့အတွက်ကြေးရွာတချို့ရွာလုံးချို့ဒီပေါ်မြို့ကိုစစ်ပေးတန်းရှောင်နေကြရတယ်လို့ဒေသခံတွေနဲ့အကူအညီပေးနေတဲ့တူတွေကပြောပါတယ်ဒီတဲ့ရင်ကိုအမေရသင်ဆက်ပေးထားပါတယ် တမ်းမျိုးသားလူမျိုးရေးတက်မတော့PSLF-TNLA ရှမ်းပြည်တိုးတက်ရေးပါတီ SSPP SSA ပူးပေါင်းတက်တွင်နဲ့ရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSSSA ရို့ကြားဧပြီလ6ရက်နေ့ကနမ်တူမျိုးနယ်အတွင်းမှာရှိတဲ့မန်လီကျေးရွာမှာတိုက်ပွဲတွေဖြစ်ပွားလာတဲ့အတွက်ရွာလုံးကျွတ်တီဘောမျိုးကိုစစ်ပေးတိမ်းရှောင်နေကြရတယ်လို့နမ်တူမျိုးကဒေသခံတယောက်ကပြောပါတယ်ဒီနေ့ကတော့မန်လီမှာဆက်ဖြစ်တယ်ပေါ့နော်တိုက်ပွဲကဒီအထူး တဖြစ်ဖြစ်နေတာကဒီထင်းနယ်ရဲ့SSPP ပူပေါင်းတပ်ဖွဲ့နဲ့RCSS တို့ဖြစ်နေတာနေ့လယ်ဆန်းနိုင်တော့စာဖြစ်တယ်ရွာသားတွေကတော့ဒီဘောဖက်ထွက်ပြေးသွားတာဘလို့ဒီဘောဖက်ထွက်ပြေးသွားလဲဆိုတော့RCSS ကရွာထဲကယင်ဝင်လာပြီးတော့မှသူကတနက်နေနဲ့ပြစ်တော့ရွာသားတွေကမနေရဲတော့မနေရဲတော့ဒီဘောထွက်ပြေးသွားတာ တီဘောမျိုးကိုရောက်ရှိလာကြတဲ့စစ်ဆောင်900ကျော်အတွက်ရေဟော်ဖုံးတော်ကြီးတင်စာတင်ကြောင်းနဲ့စာသုံးသူရေးရ96တောင်မှခိတ္တခိုးလုံနေထိုင်နိုင်ရေးအတွက်တီဘောဒေသခံတွေရမ်းမီရဖတွေနဲ့အကူအညီပေးနေသူတွေကစီစဉ်ပေးထားရတယ်လို့စစ်ဆောင်တွေကိုတွားရောက်ကူညီနေတဲ့တီဘောမျိုးကဒုမှုကူညီရဲ့အသင်းဖွဲ့တစ်ဖွဲ့ရဲ့တာဝန်ရှိသူကပြောပါတယ်အခုလာတဲ့ရွာကမန်လီရွာပေါ့နော်တီဘောရောက်တော့ကျွန်
ဒီအထူးကိုတောင်းဆိုလိုပါတယ်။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 ဒီအထူးကိုတောင်းဆိ
ကျွန်တော်ကလူကြီးပေါ့နော်အားလုံးပေါင်းဆိုရင်ဟိုကြတော့ရှိပြီပေါ့900ချက်ချော်လေးတော့ရှိအခုကတော့အဓိကဟိုကြတော့စားတောက်ကုန်ပေါ့စားတောက်ကုန်ဒီနေ့တော့ကျွန်တော်တို့ကတော့တန်းနိုင်ဆုံးတော့ဒီဟိုကြပေါ့ဟိုဆန်စီစားပေါ့ရှင်းချက်စရာတွေပေါ့နော်စားတောက်ကုန်တော့လောတယ်စီစဉ်ပြီးကြတာပေါ့နော်တဲ့ကဘာတဲ့အဲ့မှာနမ်တူမျိုးနယ်တဲ့ကမန်လီကျေးရွာပြင်ပန်လုံကျေးရွာမှာလဲတိုင်းနာလက်နက်ကအချ
28 လုံးလဲမီးလောင်ပျက်စီးခဲ့ရတယ်လို့ဒေသခံတွေကပြောပါတယ် မန်လီမှာကမီးလောင်နဲ့အတိအကျတော့ဘယ်မှမသိသေးဘူးဖြစ်လဲဆိုတိုက်ပွဲကအခုချိန်ထိကတနက်တန်ထွက်နေတော့မယ်ဆိုတော့ဘယ်မှလဲတော်တော်လာမလုပ်ရဲဘယ်မှလဲရွာထဲမှာဝင်ပြီးတော့မှမကြည့်ရသေးဘူးဆိုတော့ဘယ်နေအိမ်လောင်လဲဆိုတော့အတိအကျတော့ပြောလို့မရသေးဘူးဒါပေမဲ့ပန်လုံမှာကတော့တိုက်ပွဲစဖြစ်တာဒီ28နှစ်ကနေစပြီးတော့မှအတမြန်မနေ့တော့ကအထိပေါ့ဖြစ်နေတယ်မနေ့တော့ကတော့ 29လောက်ဖြစ်မတင်တဲ့အဲ့နေ့တော့ကကျတော့ငားအိမ်လောင်ထားတယ်သူက28အိမ်ဖြစ်သွားတယ်မနေ့ကစပြီးတော့မှဒီနေ့အထိပန်လုံကပန်လုံဘက်မှာတော့တိုက်ပွဲကရက်နေသေးတယ်အချိန်တွေကတော့တင်းမာနေတဲ့အနေထားမျိုးမှရှိတယ်ဗျာဖြစ်လဲဆိုရင်ရွာထဲမှာကအဒီတဖက်မှာလည်းအာဆီယားဆက်ရှိတယ်ပြီးရွာထဲမှာလည်းတက်ရှိနေတယ်ပြီးနောက်ထပ်ရွာပြင်ရဲ့နောက်တစ်ဖက်မှာလည်းတက်ဆက်စပီဘီတို့ရှိနေတယ် ပန်လုံကျေးရွာကစစ်ဆောင်တွေကတော့အခုချိန်မှာရေအိုးကျေးရွာပန်းတပြေကျေးရွာနဲ့မန်ဆန်ကျေးရွာတွေမှာစစ်ဘေးတိမ်းရှောင်နေကြရပြီးသူတို့အတွက်လည်းစားနပ်ရိက္ခအမျိုးသမီးသုံးပစ္စည်းတွေနဲ့ကျန်းမာရေးဆောင်ရှောက်မှုတွေအဓိကလိုအပ်နေတယ်လို့အကူအညီပေးနေသူတွေကပြောပါတယ်။စစ်အာဏာသိမ်းပြီးတဲ့နောက်ပိုင်း ဖေဖော်ဝါရီလကနေအခုလအထိ TNLA နဲ့ RCSSSA တို့ကြားတိုက်ပွဲပေါင်းအကျဉ်းကြီး40လောက်ဖြစ်ပွားခဲ့တယ်လို့ PSLF TNLA တာဝန်ရှိသူကပြောပါတယ်။ အစစင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်။